ရှားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာဘူစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့စေနော်မလာရှီယနေ့ကကျင်းပခဲ့တဲ့ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲနဲ့ပတ်သက်ပြီးရွေးကောက်ပွဲရလဒ်နဲ့ရွေးကောက်ပွဲကော်မရှင်ကိုအယုံကြည်မရှိဘူးဆိုပြီးပြည်သူ့ကြမ်းခိုင်နဲ့ဖွံ့ဖြိုးရေးပါတီကိုထောက်ခံအားပေးသူလူအယောက်30ဟာနေပြည်တော်မှာနိုဝင်ဘာလ15ရက်နေ့မနေ့ပိုင်းကဆန္ဒပြခဲ့ကြပါတယ်3မြို့နယ်ရွှေနသာလမ်းစုံမီးပွိုင်းကနေရွှေနသာဘလုံးကွင်းအထိလမ်းလျှောက်ဆန္ဒပြခဲ့ကြတာဖြစ်ပြီးတော့ရွှေနသာဘလုံးကွင်းထဲမှာတော့ဆန္ဒပြသူလူ30ရဲ့စီးအပြင်ဘက်ကနေပြည်ခိုင်ပြောပါတီကိုထောက်ခံအားပေးသူလူ1000လောက်လာရောက်ဝေရံတာကိုတွေ့ရပါတယ်ဒီကနေ့ဆန္ဒပြပွဲကိုလာရောက်ဝေရံသူတူဦးပြောတာကတော့ဟိုတမူလာဘောင်းတော့မကောင်းတာတွေမဲတွေခိုးလို့ဒီရက်ဒီကဘောင်းလဲဒီအချွေနဲ့တာမတမီးကဝိုင်းပြီးဝိုင်းရံပြီးတော့အင်းအားပြည့်ပြီးတာပါဆန္ဒဖော်တော့ဘွဲကိုဟိုဒီကိုလာရောက်တာပါဒါမဲ့တမီးတို့ဘာတခုခံစားရတော့ဆိုတော့လေဒီကံအနန္ဒီကနိုင်ပြီးဆိုရောမနိုင်ဘဲနဲ့မဲညစ်ပြီးတော့ခိုးခဲ့တဲ့ဟာတွေကိုသူတို့ကနိုင်ပြီးဆိုရောကျင်းမပွဲတမီးတို့ရှင်နေမှာလေလက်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 နဲ့လူရောင်တတ်ရှင်တဲ့မျက်ရည်တွေမှာဘိုးဘောကြခဲ့ရပါတယ်သူတို့ကဒါတော်မှစစ်ဖက်နက်ကဘလို့ဗဆန္ဒတမီးခေါ်တော့ရံဖြစ်တယ်ရွာမှာရံလောက်တယ်ဟင်စစ်ဖက်နက်ကတော်တယ်လဲသွားလို့ရဘယ်နိုင်ငံမဆိုသွားလို့ရဒီစစ်သားတွေအောက်ချုပ်နေလို့ဒီယောက်ျားသားတွေအိမ်မှာရှိနေတဲ့အတွက်မိန်းမတွေအေးအေးဆေးနေရပါလေအခုတော့ဗာမုတ်တဲ့မိန်းမကိုကိုယ်ကွယ်ပြီးတော့သူတို့ကပြောနေဆိုနေရဒီလိုလာဆက်ပြီးတော့ဖြစ်နေမှာဆိုတမီးတို့ကလူတမှုတားရမှာဝင်တာမလေးတော့ရင်ထဲမှာလည်းမခံစားနိုင်တော့ဘူးပြောင်းသူရွေးကောက်ပွဲကော်မရှင်အနေနဲ့ကတော့အခြေမြစ်မရှိပဲဆွဆွဲနေတာတွေကိုထက်သွင်းစဉ်းစားမှမဟုတ်ကြောင်းနဲ့အထောက်အထားခိုင်ခိုင်လုံလုံနဲ့တင်ပြလာရင်တော့ဥပဒေကြောင်းအရဆောင်ရွက်ပေးမှဖြစ်တယ်လို့နိုဝင်ဘာလ17ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်။သူတို့အဲ့လိုအခြေမြစ်မရှိတဲ့ကိန်းကန်းသားနေပေါ်မှာထင်းအောင်ထင်းမဖြစ်အောင်ပေါ့နော်။ရောတာပေါ့။တိတိချာချာရှင်းလည်းပဲတိတိချာချာခုနပြောတဲ့ဒီဥပဒေကြောင်းကသူတို့ပူဇော်သွားနိုင်တယ်ဥပဒေကဆောင်ရွက်သွားနိုင်တယ်ဒါင်းနဲ့ဆောင်ရွက်ကြပါဥပဒေနဲ့အညီသွားပါဟုတ်တလားမဟုတ်တလားနှစ်ဖက်စစ်ဆေးကြမှာပေါ့နော်တက်တဲ့တက်ကစစ်ဆေးကြမှာလူမလာဆက်လျက်နေ့အထိပြောင်စုရေကောက်ပွဲကော်မရှင်ကထုတ်ပြန်တဲ့စည်းနေအရာပြောင်စုလွတ်တော်အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကအစိုးရဖွဲ့နိုင်တဲ့ပမာဏထက်ကျော်လွန်တဲ့396နေရာအနိုင်ရရှိပြီးတော့ပြည်ခိုင်ပြိုးပါတီကတော့33နေရာအနိုင်ရရှိထားပါတယ်ခင်ဗျာ